အားလုံးမင်္ဂလာပါဒီဗီဒီယိုမှာ Binance ကိုအသုံးပြုပြီးတော့ Binance မှာရှိတဲ့ USDT တွေကို Polygon Blockchain အသုံးပြုထားတဲ့နေရာတွေစီတို့ဘယ်လိုမျိုးလွှဲပြောင်းမှုတွေပြုလုပ်ရမှာလဲဆိုတာကိုဒီဗီဒီယိုလေးမှာမျှဝေပေးသွားမှာဖြစ်ပါတယ်ဒီဗီဒီယိုကမြည်သည့်နေရာမှာအကျိုးသိရမှုတွေစစ်ဆင်မှာလဲဆိုရင်မိမိမှာက Binance account ရှိပါမယ် Binance ထဲမှာလည်းပဲ USDT တွေရှိပါမယ်အဲ့ဒီ USDT တွေကို Polygon Blockchain support ပေးတဲ့နေရာတွေစီတို့လွှဲပြောင်းမှုတွေပြုလုပ်ချင်ပါတယ်ဒီအခါမှာ Polygon Blockchain အသုံးပြုထားတဲ့နေရာက USDT ကိုတော့ support ဖြစ်နေဖို့တော့လိုအပ်ပါတယ်အကယ်၍သာ USDT ကို support မဖြစ်ဘူးဆိုလို့ရှိရင်တော့မိမိ people လိုက်တဲ့ USDT ကိုတော့မြင်ရမှာမဟုတ်သလိုသုံးလို့လည်းပဲရမှာမဟုတ်ပါဘူးဒီအတွေ့အကြုံမျိုးတတိပြုပါဒီနေရာမှာအရေးကြီးပါတယ်ဆိုတော့တခါတရံရဖန်ရခါမှာတချို့သော Polygon Blockchain ကိုအသုံးပြုထားတဲ့နေရာကအ ਨੇ ဆုံး USDT ပမာဏကို10အနေနဲ့ပေးပို့ပေးပါ10 USDT ကိုအ ਨੇ ဆုံးအနေနဲ့ပေးပို့ပေးပါဆိုရင် Binance ကနေပြီးတော့ပေးပို့တဲ့အခါမှာလည်းပဲ USDT 10ကိုတော့အ ਨੇ ဆုံးပေးထားဖို့တော့လိုအပ်ခြင်းပဲဖြစ်ပါတယ်ဒီအခါမှာကျွန်တော်အနေနဲ့အကြံပြုချင်တာကလှုပ်လှုပ်ချုံချုံလေးဖြစ်သွားအောင် USDT ကို Polygon Blockchain က10ပဲပေးပို့ပါလို့ပြောထားမယ်ဆိုရင်ကျွန်တော်အနေနဲ့အကြံပြုချင်တာပေါ့နော်$17 လောက်တော့အ ਨੇ ဆုံးအနေနဲ့ပေးပို့ပေးလိုက်ပါဒါဆိုလို့ရှင်လှုပ်လှုပ်ချုံချုံဖြစ်သွားမှာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ Polygon Blockchain ကရဖန်ရခါမှာ USDT 10ကိုအ ਨੇ ဆုံးပေးပို့ပါဆိုရင်အဲ့ဒီ Binance ကနေရောပေးပို့တဲ့အခါမှာပေါ့နော် Gas Fee တွေပါ Fee တွေညာ Fee တွေဖြတ်သွားနိုင်ပါတယ်။ဒါကြောင့်မို့10မပြည့်တဲ့အခါမှာဒီကိုပေးပို့လိုက်တဲ့ USDT ကိုမမြင်ရတာမျိုးတွေဖြစ်တတ်ပါတယ်။ဒါဆိုလို့ရှိရင်တော့ဟာငါပေးပို့လိုက်တဲ့ USDT 10ကဆုတ်ရှုတ်သွားပြီလားဆက်သက်ဖြစ်ပေါ်တော့အဲ့လိုမျိုးဇဝေးဇဝါးတွေဖြစ်နိုင်မှာဖြစ်တာကြောင့်$17လောက်တော့အ ਨੇ ဆုံးအနေနဲ့ပေးပို့လိုက်ပါဒါကိုတော့ recommend ပေးပါတယ်ဒီဗီဒီယိုမှာက Binance Blockchain ကိုအဓိကအသုံး Binance Exchange ကိုအဓိကအသုံးပြုပြီးတော့ Polygon Blockchain စီတို့ပေးပို့မှာဖြစ်တာကြောင့်ကျွန်တော်တို့အနေနဲ့ပေါ့နော် Polygon Blockchain support ပေးတဲ့Polygon Blockchain မှာ USDT ကို support ပေးတဲ့မြည်သည့်နေရာမှာဆိုလွှဲပြောင်းမှုတွေပြုလုပ်နိုင်ပါတယ်။မိမိကဉာဏ်ရှိတယ်ဆိုလို့ရှိရင်ဉာဏ်ရှိသလိုဒီဗီဒီယိုကအသုံးဝင်သွားမှာပဲဖြစ်ပါတယ်။ Okay ဒါဆိုလို့ရှိရင်တော့စတင်ပြီးတော့လွှဲပြောင်းမှုတွေပြုလုပ်ရအောင်ပါ။တစ်ဖက်ကကျွန်တော်က Binance ကိုအသုံးပြုမှာဖြစ်တဲ့အတွေ့အကြုံပေါ့နော်။အဲ့ဒီ Binance ထဲမှာ USDT ကတော့ရှိတာပို့ရတယ်။အကဲ၍သာရှိဘူးဆိုလို့ရှိရင်တော့မရဘူးပေါ့နော်။ကိုကမြန်မာငွေလွှဲမယ်ဆိုလို့ရှိရင်တိကျတာကိုယ့်ရဲ့လက်ထက်မှာမြန်မာငွေရှိထားရမှာလေနော်ဒါမှမဟုတ်လေကိုကဒီအမေရိကန်ရဲ့ဒေါ်လာကိုလွှဲမယ်ဆိုလို့ရှိရင်တော့ကိုယ့်ရဲ့လက်ထက်မှာကအမေရိကန်ဒေါ်လာရှိနေဖို့တော့လိုအပ်ပါတယ်ဒါကအရေးကြီးပါတယ်โอเคပါဆိုတော့ကျွန်တော်လွှဲပြောင်းမှာဖြစ်တာကြောင့် Binance ရဲ့ wallet ထဲကိုသွားလိုက်မယ်အဲ့ဒီ wallet ထဲမှာ Fanning ဆိုပြီးရှိပါမယ်အဲ့ဒီ Fanning ဆိုတဲ့အထက်မှာ USDT ရှိပါမယ် USDT ကိုနှိပ်လိုက်ပါဒီနေလိုက်တဲ့အခါကျရင်ဒီနေမှာတော့ကျွန်တော်ကတော့မျက်လုံးပိတ်ထားရပါတော့။အရန်ကိုမွဲပြကြနေတာဖြစ်တဲ့အတွက်ကြောင့် $15 ပဲရှိပါတယ်။အဲ့ဒီ $15ကိုကျွန်တော်ကအသုံးပြုပြပါပါ။အဲ့တော့ဒီကောင်တီဘယ်နေရာမှာရှိရမှာလဲဆိုတော့ Fanny ထဲမှာရှိရမှာပဲဖြစ်ပါတယ်။အဲ့တော့ Fanny ထဲကိုဘယ်လိုပေးပို့ရမှာလဲဆိုတာကိုနားလည်မယ်လို့ထင်ပါတယ်ပေါ့နော်။အဲ့တော့ Fanny ထဲမှာရှိရမှာဖြစ်ပါတယ်။အကယ်၍သာမိမိရဲ့ဒီ USDT တွေကပေါ့နော် R ထဲကိုရောက်နေရဆိုလို့ရှိရင်ဒီ R ထဲမှာရှိတဲ့ USDT ကိုနှိပ်လိုက်ပါ။အဲ့ဒီ USDT ကနေပြီးတော့ redeem ဆိုတဲ့နေရာကနေပြီးတော့လွှဲပြောင်းမှုတွေဒီနေရာမှာကိုဘလောက်ထားချင်တာလဲပေါ့ဥပမာ50လား yes ဒါကို support wallet ထဲကိုပေးပို့မယ် okay support wallet ကနေပြီးတော့ရောက်သွားမယ်ဆိုရင်အဲ့ဒီ support wallet မှာကအဲဒီနေရာမှာ transfer ဆိုတာလေးရှိပါမယ်ပေါ့နော်အဲ့ဒီ transfer ကနေပြီးတော့ကိုဒီဒီနေရာကနေပြီး USDT ဆိုတော့ USDT ကိုရွေးလိုက်ပြီးွားရင်ဘလောက်ပေးပို့မှာလဲပေါ့အများဆုံးကိုရွေးပြီးတော့30ဆိုလို့ရှိရင်30ပေါ့ဗျာ30ဆိုလို့ရှိရင်30ရွေးပြီးတော့အဲ့ဒီ Fanny Tag ကိုပေးပို့လိုက်ပါဒါဆိုလို့ရှိရင် Fanny Tag ကိုရောက်လာလိမ့်မယ်အဲ့ဒီ Fanny Tag ကနေပြီးတော့မှ30ပေးပို့ရမှာပါဆက်ဆက်ကလေးက Fanny Tag မှာရှိနေတယ်ဆိုလို့ရှိရင်တော့အဆက်ပြေးပါတယ်ပေါ့နော် yeah ဆိုတော့ဒီနေရာကနေ Polygon Blockchain ကိုပေးပို့မှာဖြစ်တာကြောင့်ကျွန်တော်က $15ရှိပါတယ်ဒီ $15ထဲကနေပြီးတော့မှ $17ကိုကျွန်တော်ကပေးပို့မှာဒီအတွက်ကြောင့်မို့all chain ပေါ်ကနေသွားမှာပေါ့နော်ဒါကြောင့် withdraw ဆိုတဲ့လေးကိုနေပေးလိုက်ပါဒီနေရာမှာ all chain ပေါ်ကနေသွားမယ်ဒီနေရာဖြစ် crypto blockchain ကိုပေါ်ကနေပဲသွားမှာဖြစ်တာကြောင့် withdraw ဆိုတဲ့လေးကိုနေမယ်send ပေါ့နော်အာလက်ခွန်းနေမှာပဲ withdraw ကိုနေလိုက်ဒီနေရာမှာ send via crypto name ဆိုလို့ရှိရင်ဒီကောင်ကမန်နေပေါ့နော်အဲ့တော့ပထမတစ်ခုရွေးလိုက်ရွေးပြီးတော့ကဒီနေရာမှာ long break ဆိုတဲ့လေးကိုရွေးပြရမှာဖြစ်ပါတယ်အဲ့တော့တစ်ဖက်ကဒီ polygon blockchain ရဲ့address ကိုဒီနေရာမှာထည့်ပေးဖို့တော့လိုအပ်တယ်အဲ့တော့ Polygon Blockchain ရဲ့ address ကိုဘယ်နေရာကနေသွားယူရမှာလဲဆိုရင်ကိုယ့်ရဲ့
wallet address ကနေပြီးတော့ယူရမှာပဲဖြစ်ပါတယ်ကိုယ့်ရဲ့ address ကကိုယ့်ဘာသာကိုဒီ deposits တို့ပေါ့နော်တစ်ဖက်ကနေပြီးတော့ USDT ကိုလက်ခံမဲ့နေရာရဲ့ deposit ဆိုတဲ့အထက်မှာရှိမှာပါတပတ်ပါမယ်နော်တစ်ဖက်က USDT ကိုလက်ခံမဲ့ deposit ဆိုတဲ့အထက်မှာရှိမှာပါကျွန်တော်နောက်ောက်ပြောခဲ့ပါတယ် yeah ကျွန်တော်ကဒီနေရာမှာဒါပါလဲမသိဘူးအတကဘေကတီရဲ့ blockchain ပေါ့နော်ဘေကီရဲ့ blog ဘေကီရဲ့ wallet ဖြစ်တာကြောင့် wallet ထဲကိုဝယ်ဝါလိုက်မယ်ဒီနေရာကနေပြီးတော့ polygon matrix okay ဆိုလို့ရှိရင်ဒီနေရာမှာဒီကောင်က polygon matrix ပေါ့နော် okay polygon matrix ရဲ့ logo ကဒီလိုမျိုးလေးပါဒီနေရာမှာဟို infinity လိုမျိုးပုံစံလေးနဲ့ပေါ့နော်ဒါကိုဖြစ်ပါတယ်ဒီကနေပြီးတော့ဒီ token ဆိုတဲ့နေရာကနေပြီးတော့ပေါ့နော် USDT ဆိုဒီလိုလေးရိုက်ရှာလိုက်ဒီရိုက်ရှာလိုက်တဲ့အခါမှာဒီနေရာမှာတွေ့ပါလိမ့်မယ်အောက်က polygon logo လေးနဲ့เนาะဒါဆိုလို့ရှိရင်သူက polygon blockchain ကိုအဓိကအသုံးပြုထားတာဒါလေးကိုနှိမ့်လိုက်နှိမ့်လိုက်တဲ့အခါမှာဒီအပေါ်မှာ USDT ဆိုပြီးတော့ဖြစ်ပါတယ်ပြီးရင်ဒီသူ့ရဲ့အဓိက blockchain က polygon ဖြစ်ပါတယ်ဒါမှအမှန်ပါဒါကို copy ကူးလိုက်အဲဒါကို copy ကူးပြီးတော့ကျွန်တော်အနေနဲ့ဒီတော့ဘယ်တော့သိစေမှုတွေပြုလုပ်ရမှာကဒီ crow ထဲကိုဝင်သွားလိုက် crow ထဲကနေပြီးတော့မှတစ်စစ်ပေါ့เนาะ POLY polygon เนาะ polygon matrixblockchain explorer ဆိုတဲ့လေးရှာကြည့်ပါအဲ့ဒါဆိုတဲ့လေးကိုခောက်ချပေးလိုက်ပြီးွားရင် polygon scan ဆိုတဲ့လေးကိုနှိပ်ပေးလိုက်ပါပြီးွားရင် D ရဲ့နေရာကနေပြီးတော့ cotovi နဲ့ပေါ့နော်ခုနကကူးလာတဲ့ address ရဲ့နေရာကိုဒီနေရာမှာရှာလိုက်ပါရှာလိုက်တဲ့အခါမှာအကယ်၍ကိုကတွေ့နေပြီပေါ့နော်ဒီ address ကိုတွေ့နေပြီဆိုလို့ရှိရင်တော့ဒါဒီအသုံးပြုလို့ရပါပြီပေါ့နော်အဲ့တော့အသုံးပြုလို့ရပြီဖြစ်တာကြောင့်ဒီနေရာကနေပြီးတော့ကျွန်တော်ကဒီ address ဆိုတဲ့နေရာကနေကလစ်ထောက်ပြီးတော့ပေါ့နော် paste ဆိုတဲ့ဟာလေးကိုချပေးအောင်ဖြစ်ပါတယ် double check ဒီနေရာမှာ 0x ပေါ့နော် sample 1454ဆိုပြီးတော့စတယ်ပြန်ဆုံးတာက A25 ဆိုပြီးတော့စတယ်ဆိုတော့ဒီဖက်ကနေပြီးတော့ polygon blockchain တစ်ဖက်ကလက်ခံမဲ့နေရာကနေပြီးတော့0x ပေါ့နော် sample 14ပြီးရင်ဆုံးတာက A25 ဆိုတော့ဖြစ်နေတယ်ဆိုတော့ရှင် okay ရပါပြီပေါ့နော်ယူကြည်ဆက်ဆံနေပြီလို့ရပါပြီပြီးွားရင်ဒီ network ဆိုတဲ့နေရာမှာကpolygon လေးဖြစ်နေဖို့တော့လိုအပ်တယ်ဒီနေရာမှာ polygon ပါ POLYGON polygon သိချမှတ်ထားနော်အဲ့ဒါလေးကိုနှိမ့်လိုက်ပြီးွားရင်ဒီနေရာမှာအနည်းဆုံးပေါ့နော် minimum က30ဖြစ်တာကြောင့်ဒီနေရာမှာ30ပဲလောက်ထားလိုက်ဒါပေမဲ့လို့သူဒီ gas fee ကို0.1 USDT ဖြတ်သွားတာဖြစ်တဲ့အတွက်ကြောင့်တစ်ဖက်ကနေပြီးတော့လက်ခံရရှိမဲ့အမောက်ဒီ 9.9 USDT ဆိုပြီးဖြစ်ပါတယ်ဒါပေမဲ့တဖက်ကိုရောက်သွားတဲ့အခါကျဒါတော့မြင်ရမှာတော့မဟုတ်ဘူးပေါ့နော်အဲ့တော့လှုပ်လှုပ်ချုပ်ချုပ်ဖြစ်သွားအောင်ကျွန်တော် $7 လောက်တော့ပေးပို့လိုက်ပါမယ် okay ပေးပို့ပြီးသွားရဆိုလို့ရှိရင်ဒီနေရာကနေပြီးတော့ withdraw ဆိုတာလေးကိုနှိပ်ပေးလိုက်ပါ okay နော်ပြီးသွားရင် confirm ဆိုတာလေးကိုနှိပ်ပြီးတော့ပေးပို့လိုက်မယ်ဆိုရင်ဒီဖက်ပေါ့နော်အဲဒီဖက်က USDT ကိုလက်ခံမဲ့နေရာကနေပြီးတော့ polygon ဘောမှာရှိတဲ့ USDT တွေကိုလက်ခံရရှိသွားပြီးဖြစ်ပါတယ်တတိပြုရမှာကဒီနေရာမှာတချို့သောအကြောင်းအရာတွေတချို့သော polygon blockchain ကိုလက်ခံတဲ့နေရာကအနည်းဆုံးတနာရီလောက်စောက်ပေးပါတနာရီပြည့်မှသာလျှင် USDT $10လေးကဝင်လာပါမယ်ဆိုပြီးတော့ message လေးတွေခြံထားတာမျိုးတွေရှိနေနိုင်ပါတယ်ပေါ့နော်ဒီအတွေ့အကြောင်းမို့တနာရီလောက်စောက်ပါဆိုလို့ရှိရင်တော့တနာရီလောက်တော့စောက်ပေးလိုက်ပါနားလည်မဖြစ်ပါနဲ့မနော်တနာရီပြီးွားရင်ဆိုလို့ရှိရင်တော့ရလာပါလိမ့်မယ်ဒါပေမဲ့ကိုပေးပို့တာကဟိုရောက်မရောက်ပါတော့ကိုဘက်ကနေပြီးဆက်ကျင်နေဆိုလို့ရှိရင်တော့အခုဒီမှာမြေတွေ့နေရတယ်ဒီရဲ့ address ကနေပြီးတော့တစ်ဆက်သွားရောက်ပြီးတော့ဆက်ဆေးပါဒီရဲ့အောက်ကနေပြီးတော့ပေါ့နော်ဒီနေရာမှာ transition ဆိုတဲ့နေရာမှာ okay ဟိုတစ်ဖက်ကလက်ခံရရှိပြီးဆိုလို့ရှိရင်တော့ confirm ဆိုတာလေးကိုအစိမ်းအောင်လေးနဲ့တွေးမြင်ရမှာပဲဖြစ်ပါတယ်ဒါပေမဲ့ကိုပေးပို့လိုက်တာကအောင်မြင်သွားပြီဒါပေမဲ့လို့တစ်ဖက်ကနေပြီးတော့ဒီ polygon blockchain ကိုအသုံးပြုထားတဲ့နေရာကတနာရီလောက်အနည်းဆုံးစောက်ဝေးပါခင်ဗျားဆိုပြီး request လုပ်ထားတယ် message လေးတွေပို့ပို့ထားထားမယ်ဆိုရင်တော့ကျွန်တော်အနေနဲ့တနာရီအတွဲတော့စောက်ကြည့်ဖို့တော့လိုအပ်ပါတယ်ပေါ့နော်အကယ်၍သာတနာရီထက်ကျော်သွားပြီးနှစ်နာရီသုံးနာရီဖြစ်သွားပြီး USDT $10ကမရှိနေဘူးဆိုလို့ရှိရင်တော့အဲကျွန်တော်အနေနဲ့အဒီသွားပြောရပါမယ်ပေါ့နော်အဒီ polygon blockchain ကို support ပေးတဲ့နေရာရစီကိုသွားပြီးတော့ပြောရမယ်အကေအခုရေကျွန်တော်ပေးပို့လိုက်တာပဲပေါ့နော်ဒါပေမဲ့မရောက်လာဘူးပေါ့နော်ဘယ်လိုလုပ်ရမလဲတစ်ချက်တော့ပြောပေးပါဦးဆိုတော့အဲ့လိုမျိုးသွားပြီးတော့အကူအညီတောင်းရမှာပဲဖြစ်ပါတယ် okay နားလည်မယ်လို့ထင်ပါတယ်ပေါ့နော် yeah ဆိုတော့ဒီ video ကမိမိညံရှိရညံရှိဆိုလို့အသုံးပြုနိုင်ပါတယ်အားလုံးအစီအပြေကြမယ်လို့လည်းပဲထင်ပါတယ်နောက်ရ video မှာတွေ့ပါမယ်အေး okay no no ခဏလေး sorry ဒီ video မှာ Binance ကိုသုံးမှာဖြစ်တဲ့အတွက်ကြောင့်ပေါ့နော် Binance မှာကတော်တော်များများသော blockchain ကိုသူက support ပေးတယ်အာ Ethereum ကိုလည်း support ပေးတယ်အဲနောက်တော့ဘာရှိသေးလဲ
အဲတခြားသောဗော USDT တွေကိုဒီတောင်ကိုလည်းကဲ support ပေးတယ်တော့ blockchain ကိုလည်းပဲ support ပေးတယ်ဒါကြောင့်မို့မိမိကလက်ခံတယ်ဆိုလို့ရှိရင်တစ်ဖက်ကနေပြီးတော့လက်ခံမယ်အာ blockchain ကိုတော့တိတိကျကျလေးရွေးထားဖို့တော့လိုအပ်ပါတယ်ဗောနော်အကယ်၍သာ blockchain မာသွားခဲ့သေးရှိတော့ပလောဝါမှာဖြစ်ပါတယ် okay ပါဆိုတော့နောက်တဲ့ video မှာတွေ့ပါမယ်အားလုံး thank you ပါ